YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြသည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအနုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာတွေ့ကျင်လို့တော့လက်ရှာနေကြတယ်ခုမင်းနဲ့ကျုပ်သူ့သေးကိုသေးဓာရချင်းရှင်ရတယ်ကျုပ明白吧嘞？哎，先生，你看看我。第二个男的吗？看看我。မင်းနာမည်ကာရောမီနိုဟုတ်ပါချင်ငါပြောတဲ့လုပ်ငန်းကိုမင်းအေးစစ်စစ်လက်ခံလိုက်မယ်ဆိုရင်မင်းကိုလက်ပြားနေတော့မတူဘူးပြီးတော့မင်းဖေနဲ့မင်းအကိုလည်းဘာမှမဖြစ်စီရဘူးရှင်တို့ပြောတဲ့ကိစ္စကိုကျမလက်မခံဘူးဆိုရင်ကျမအဖေနဲ့ကျမအကိုရှင်တို့လည်းပါလို့ကြောက်နေငါတို့ကဘယ်ငန်းနေလေလူတက်လေတက်ထောင်ရှိဘူးမင်းကလက်မခံဘူးဆိုရင်တော့မင်းကကိုနေမင်းရဲ့ဖြစ်မျက်စိတမိတ်တွင်းနေပါဘဝပြောင်းသွားပါတင်ကြ
กูได้จ้ะทําไมโจดําอยู่กูลุกไปซะเฮ้ยด้วยเค้าเนี่ยเอาลุกได้มะก้าวหมู่ดูใจแท้มาโจดิมาเลยโซ่แท้แม้ว่าไม่จําได้หรอกจောက်ดีไซน์ยี่นี่มาหมดกูงาดีกลีมาลีเนี่ยงารู้โรงงานด้วยไปอยู่ลงนี่ล่ะเมนูเนี่ยโหงาซ้อยอ่ะซุยดีเกดาเป้นี่หนอตัวบ่ถูกดิกูตัวบ่ถูกเลยอ่ะเนี่ยมึงเค้าเนี่ยใส่ไส้คู่ยิ้มนี่แหละจุ๊ดโตก็ดิเสร็จเนี่ยกูหลูดิอะแท้แก่พวกด้วยตะตะลงเท่นี่ล่ะแก่ล่ะเปียหลูไม่อ้าไปแล้วไม่เล่าไหนมึงเปียเอ้ไอ้นี่โหลเว้ยจุ๊ดตะมี้กูแหละโดนอ่ะควนอยู่ไหนมึงหาจ้าว่ะนะเปียอะคูไอ้จ้องนี่มาหลุดไปไหนတော့ดุ๊กกะบาเว้ยแท้นี่หลูไม่ตัดจิมาวูโซมาเว้ยเลยซิ้นไปแม่กองยောက်นี่พี่โอ้ยอันนี้อันนี้ดินี่คารามียอมมาไล่ล่ะจม้าไปนะจม้ากูมาบาเนี่ยชื่อเลยโหลเลยดีตันบยาอยู่อ่ะมาใกล้จาโหลลูกญสิน้องด้าตะกากะเนี่ยลาพี่ซอกาเย่เลยตะยอกสุตะยอกมาไม่ชินเออตรุอเปชินโนเลยจม้าลงไม่ชินน่ะบุฉันว่าเอาจะมาตีได้ไหมมาชูซาเจนเนอร์ก็รอดิเอกูจริงอ่ะซะพี่รอดีฉันเนี่ยดิฉีตะล้ามาไม่ถั่วอ่ะจะมาเหรอจะมาเหรอတဲ့ဥဒိတ်ကြဆိုရင်သူကတိတ်တော့မဟုတ်တော့သူ့ရှာထဲမှာဓာသမားတွေအများကြီးမွေးပြီတနေ့လုံးထင်းတိုင်းကျင်းနေတော့ပဲတကြည်ရအေးငါတို့ကြီးရောက်ခွားခွဲဖွေရလေအင်းကနင်းနေတော့သူ့ကိုကောက်ကောက်မထိတ်ချုံနိုင်ဖြစ်နေတယ်ကွာဟုတ်တယ်တကြည်လွန်ခဲ့တဲ့6လလောက်ကဓာတိုင်းကျောင်းစီယာကြီးဥလရှင်အသက်ခံရတဲ့ကိစ္စအဲ့ဒီလူကြီးနဲ့ပတ်သက်နေမယ်လို့ကျွန်တော်ထင်တယ်တကြည်ဟေးအဲ့ဒီဥဒိတ်ကြဆိုတဲ့လူကဘိန်းတွေကိုရောင်းလူတွေကဘိန်းဆွဲပြီးလုံးမလုံးနိုင်တော့ရှိတဲ့ပစ္စည်းသူ့ကိုထိုးအပ်တယ်သူကပူပူပြီးချမ်းသာလာသူဩဇာမနာကနဲ့ဓာသမားတွေဆိုရင်မကြခင်မှာတနည်းနည်းနဲ့အသက်ခံရတော့တာပဲကွာအေးငါလိုလေဒီကိစ္စကိုလက်ဘူးလက်ချက်မမီသေးတော့ဘာမှမတတ်နိုင်ဖြစ်နေတယ်သူရှိရလူတွေအားလုံးကဓာတိုင်းပညာမှာတော်တော်လေးအဆင်ပြေတဲ့လူတွေပဲတကြီးရဲ့ဟာတယောက်ချင်းရှင်လို့ကတော့ဒီကောင်နေအားလုံးကိုငါအနေနဲ့ကူးဆိုင်စရာအကြောင်းမရှိပါဘူးသူကအင်အားများလို့သာအားကြောင့်တကြီးကျုပ်တို့ကြည့်ရကာကွယ်ရေးဖွဲ့ဦးလေအစ်မေဓာသမားနဲ့ထက်ပြီးအင်အားပြည့်နိုင်ကောင်းမယ်ထင်မသိပါရဲ့ရဲမှန်ဟာအစ်မေဓာသမားခေါ်လို့ရှိပတ်စံလို့ရဲကွာဒီငါတို့ကြည့်ရရံမုံစားလေနင်းနေတော့ဒီကိစ္စသိမလို့ဦးထင်နေရဲမှန်ကျုပ်စောင့်ကြည့်လိုက်ပါဦးမယ်တိတ်တရားလွန်လာမယ်ဆိုရင်တော့ဒီကောင်တွေအားလုံးကျုပ်ရအောင်မောင်းထုတ်ပြစ်ပါကျွန်တော်တို့ရဲ့ဘေးကိုတော်တော်ကိုအလုပ်ဖြစ်တယ်နောက်ထပ်များများထုတ်မှဖြစ်မှာတယ်ကောင်းတယ်လူပဲပြရမယ်လူပဲပြရမှာအခုထုတ်တဲ့ဘိန်းကအရင်ထုတ်တဲ့ဘိန်းစင်းတဲ့ပူပြီးတော့ဆစ်မြင့်တယ်ပေကူရောတုံးတဲ့လူမှန်သမျှပေကူရင်မှညိသွားတယ်လို့ညိသွားကြရမယ်ဒါပေါ့တထေးတထေးလုတ်တဲ့လုပ်ငန်းဘယ်နှခါမှအောင်မင်းဆိုရှိလို့လဲအမလူဆိုတာလေအောင်မြင်မှုအတွက်
promise to look here, my pa. Hey, and now she does even the male. Can see George Wanda Yame. You know, Julia. General Nedema. When I say Jay Dalu, let me see. Sing it. Toswana. Bala look, darling. Be a poor one. Be a poor little genomic. Do we a darling dinner, Toto Swan Teddy? Joe and Luman. Okay, but here. Dalamas will be met Lumada. Diana, you know, with the kite. Now we know. I never do the Queen Nella Dalamar. Elua, to know what don't know me. Now she's been an amulet. Ama, you don't know me. Ah, Mamma, I seem to have already my eyes. You don't know Lassino Yabana. Pirori Mazima, you know, Matti did it. See me, Dadamatio, she did it. Hold on, Elua, do that thing. Main diwa. Tu ye dhap di nya. Oh, longe re ngane loka. Kyo song doare. Chet gong dhata maate lo. Tantu ye mao tani na siyeng. Hey, Lu. Chano tu ye lai dhata di. Me tu ya me. Tu ye go tu ya me. ตรุตรุอย่าตรุอีเลยกว่าอ๋อไอ้จรุจัวเนี่ยกาวเวยเผื่อธาตมะอยู่โหชี้ๆตุ๊บเนี่ยบาผิดนี่จ้ะอะกูตลอดยัวนี่จ้องซะมาเจตคงธาตมะสุเลยหลุปอล่ะดูนี่ตะหยอดเดี่ยวเล็ดตันนี่ล่ะอะเราจ้องจรุจัวกาวเวยเผื่อดิลูกอเตะตันไหนชานี่จ้ะล่ะเจตคงธาตมะอ๋อดิเราเนมเจตธาตมะเค้ายังไม่จ้างกูล่ะอ๋อจ้างกูอ่ะจ้ะจ้างกูนี่จ้างกูเลยใครจะไปจี้ธานี่ เจรกุนธรรมะเนี่ยเล็จจับเตียญาตมุตกเต็นไล่เจรกุนธรรมะถ้าสมมุติเจรกุนธรรมะตลอดเลยเตียหลุเตียญาตมุสู่เราบ่าวตัวเลยทีนี้ท้าอูจีอ่ะเจรกุนธรรมะเนี่ยเล็จจับลงมาผิด ตู้เจ้ามากองๆตีตาบ่กว่าถ้าตุละอย่างมาบ่ถ้าสมมุติบ่ตู้ผิดแล้วนี่ว่าจะตายะแม่กว่าตายะแม่งาจ่อพยายามนี่แหละบ้านนี่ไม่ตู้ส่งเลย จ้าซุแลงาจ่อไปลุกอย่าโอเคครับพี่ถ่ายรูปป่าวลุกโดออกจ้างาจ่อไปลุกไม่ลุกโอเคถ่ายมาครับอ่าเดี๋ยวสิงั้นเนี่ยเดี๋ยวหนองนี่อยู่จีอ่ะ
ခေါ်ရလာတယ်ဓာတ်မကြောင်းလို့ဟုတ်ပါဗျကျုပ်ကနေကလက်သွားနေတယ်ခီးသွားတယောက်ပါကျုပ်လည်းဓာတ်မတယောက်ပဲဗျဒီတန်မြာရွာမှာဓာတ်မတွေအဝင်ထွက်များနေတယ်ဆိုလို့ဘုဒ္ဓရာရောက်လာပြီးလေ့လာနေတာကျုပ်ရောက်နေတာ3လလောက်ရှိပြီဗျဒါဆိုရင်ဗျက်နောင်ကြီးကဒီရွာရောက်နေတာတော်တော်ကြာပြီပေါ့ဆိုပါလို့ဗျဟိုဒါဖြင့်ဒီရွာမှာဟိုလူတက်မှုတွေမကြာခဏဖြစ်တယ်ဆိုတော့ကြားမလာဗျဟုတ်တယ်လေလုံခဲ့တဲ့9လလောက်ကဒီတန်မြာရွာတိုင်းတင်တန်းချောင်းဓာတ်မတယောက်တည်းကဝင်ပြီးတော့တက်သွားတာဗျသူကတက်ပြီးတော့ဘေးနားမှာကျဲတကွန်ဓာတ်မဆိုရဲစောက်ထားသွားခဲ့တယ်အဲ့ဒီကတည်းကဒီရွာလူတွေကကျဲတကွန်ဓာတ်မကြီးပေါ်လာပြီဆိုပြီးတော့ထိတ်လန့်နေကြတာဗျအော်ကျုပ်ကြားမိတဲ့လောက်ကတော့အဲ့ဒီကျဲတကွန်ဓာတ်မကြီးကလုံခဲ့တဲ့9နှစ်ကတော့ပြောက်သွားလို့ကြားတယ်အဲ့ဒီဓာတ်မလူတက်တာတွေအများများတော့သူ့ကိုလက်စားချေရဲ့လူတွေပေါ်လာမှဆိုလို့ရှောင်တင်းနေတာဖြစ်မှာပေါ့သူပေါ်လာတော့လည်းကောင်းတာပေါ့ဗျာကျုပ်ကသူနဲ့ဓာရင်ရှင်နေတာကျုပ်ကသာသူ့ကိုနိုင်အောင်တိုက်ခိုက်နိုင်လို့ရှိရင်ဘယ်တိုင်းသမားမှကျုပ်ကိုမော်ကြည့်ရမှာမဟုတ်ဘူးအော်ဟုတ်နောင်ကြီးဟုတ်တုံးတာပါဗျာဟုတ်ကျုပ်လည်းခွင့်ပြုနော်အာကောင်းပြီကောင်းပြီကောင်းပြီဟုတ်ပြီနော်ဟုတ်ကဲ့ပါခင်ဗျာကာပွေးပေါင်းကုန်ပါလားသူတို့ကြာကြာကြုတ်စီလာတာဘာကိစ္စလဲအဲ့ဒါဘာနေဘူးတည်းကြခင်ဗျာမသိကြအောင်စောင့်နေဒါခင်ဗျားစီရတာသမားတယောက်ရဲ့လက်ချက်ဆိုကြုတ်တယ်ရှင်းမဘာလီလာပြောတာလေမင်းပြောရင်ကတခုခုပါလေနားမလဲရွာထဲမှာအခုလူတွေတယောက်ပြီးတယောက်တည်တဲ့လူတွေကလည်းအားလုံးတပုံစံနဲ့ကြီးပဲဒီရွာမှာခမရပဲဓာသမားတွေအများကြီးမွေးထားတာလေဆွတ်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 ကွာငါဓာသမားတွေမွေးထားတာနဲ့ပဲရွာထဲမှာလူတွေငါနဲ့ပတ်သက်နေရွာထဲမှာဒီလိုကိစ္စမျိုးခမရကလွယ်ပြီးဘယ်သူကလုံရဲမှာအခုလိုခမရဓာသမားတွေအများကြီးမွေးထားတာအများမှာအကျံစီတစ်ခုခုရှိတယ်ဟာအကျံစီဘာအကျံစီမှမရှိပါဘူးကွာငါဓာသမားတွေမွေးထားတယ်ဆိုတာဒီမှာဓာသမားတွေကိုတန်ဖိုးထားတယ်ဟောသူတို့ခေါ်ပြီးတော့ဓမင်းတွေးထားတာဟာရဲမမင်းလည်းဓာသမားတယောက်ပဲကာကွယ်ရေးခေါင်းဆောင်လုပ်လို့အစီမပြေဘူးငတ်တယ်ဆိုရင်ငါစီလာခဲ့နော်ทำไมก้องก้องจุยมาได้แกเนาะอู้ได้จ้ะจกกับขมย้าสีโหยั่วๆลงจองเยด้วยตาวนแน่ล่ะกูหลูดิตีနေได้กิษาตัดดิตีจายาลงอ่ะขมย้าไม่เหลวจูซูเด้จูซูเด้ลุบเพียงลุบเลยเนาะမင်းရောက်လာပြီလားမင်းဒီဟာဟင်ခင်ဗျားကတော့လည်းလာရတာပါဗျာ
Soal cang tu lu. Kulo, ngaruh ni ma. Kone senje dah dah masuk lu. Nama yang tak jinir deh. Ngaruh jauh jauh la ni meno. Era menteri tahu, mau kopi ora. Malu bau ya. Nau bau dah dah mari ya. Cepat pembah mau. Cepat tu urai tu pembah ka. Jadi kong dah dah mari pide. Mianlah gua, jadi pun dah mah piak nak jalan ni. Mita Lisa mah, belum ya. Kamu asyik mah, di kong nama itu cuma lulai dana. Di kong pihon pola saja lupa. Aw barai, ngadi barai. Mesti wasurai si mian dah dah mah. Tu mian kain yang luda bosur. Mereka ngagai jomi jomgai miliwa, ไม่ได้เลยข้ารู้มันสีอะไรไม่รู้มันสีอะไรกูอ่ะพี่เอ๋ทำไมตุ๊ตุ๊ตุ๊ทับยี่ตัวอีกทีอ๋อตีกูมันยังกันรู้ลงงานจะเล่าเยี่ยบอะไรสักไม่ตีเอ๋ทำไมกูโอ้โหน่ะต่อต่อกูจะจีนแล้วใช่กูเฮ้ยเพื่อนมาจะโน้ลุกเลยสิเนี่ยกะกูเฮ้ยเพื่อนมันไม่ได้เจ้ายาวอะไรกูอ่ะข้ารู้มันพี่ไหน现在脑浆嘛乱了啦，罢了，打了。哦，好吧，兄弟。打手路线，打得枪呢，抓人嘛，撸来等你啊，行吗？哦，没好吧，兄弟，好吧。把我好啊嘛嘞，这么想打死嘛，兄弟。嘿，嘿，没丢完了，嘿，嘿，慢点嘞。 เสียตายปีนี้ยังไงล่ะดีเอชเล่าเนี่ยลูกตาลูกยามไม่เที่ยวแต่เนี่ยเสียบาปีลูกตาสาวน่าอะไรเลยอ๋อโหเจ้าก็ท้าวลูกตาผู้สาวน่ามาบุบยาท้าวมีนูลูกสาวน่าอะไรไอ้สกาวรอจะมาตบเจ้าไว้แต่เนี่ยเจียร่าจะมาลูมาตัวไอ้เทนเนี่ยไอ้ด้วยจะมาดาวมันไหมเนาะอ๋อเสียบาปเลยเปล่าเก็บบ้าจะมาลูกตาตมาหนาวแล้วเอามาโมลูจะมาเอาขึ้นอยู่เอาเนาะ ไม่กลิ่นมาลูกก้าวไปหัวกูยูรู้จริงๆสัวไม่มาปลุกอันนี้สิ่งนี้เลยกูเฮ้ยเรียนพี่ว่าทำไมไม่ยังรู้พี่ว่ามาไม่มาปลุกเขาเกลี้ยงสิ่งนี้เราคุยรู้ยังมั้งบ่ฮะไม่รู้เลยไม่เอากูดีกว่าเราปลุกลงเอ้ยอาสุขเขาไม่เอาดีสักเราเสียยังไม่ยินดีจะจ้องจ้าเลย
ဒီရွာထဲမှာလူတွေလိုက်တက်နေတယ်ဓာသမားလားဟုတ်တယ်ငါဓာသမားတွေးပြင်တာမင်းမတွေးဘူးဒါဆိုရင်ကျမဖေကိုတတ်တာရှင်မော့မင်းဖေကဘာတူလဲကျမဖေကဒီရွာထဲကဓာတိုင်းကြောင်းဆရာလေငါကလူတက်တာတွေတိတ်များနေတော့သူ့ကိုမမှတ်မိတော့ဘာဖြစ်ဖြစ်ကျမရှင်ကိုတားဆီးမှဖြစ်မယ်မင်းကဘယ်လိုတားမှာလဲဒါဆိုတာကလေးကစားစရာမဟုတ်ဘူးလူတက်လက်နေသူမတည့်ခင်မှတ်တော့ဟေ့မင်းမတူချုပ်ဘသူပဲပါဆိုတာခမရတွေရင်းမကြည့်ပါဘူးမင်းရဲ့ဝိပုံစားပုံနဲ့မင်းပြေးလာတဲ့အမြန်နှုတ်ကိုကြည့်ရတော့လွန်ခဲ့တဲ့9နှစ်ကပျောက်သွားတဲ့ဓာသမဖြစ်ရတော့ဆိုရင်တော့ပုံလူလက်ကလွတ်လောက်ပါပြီ။ဒါနဲ့ရှင်တို့ကမှပုံခါတော့ဆုံးခဲ့ဘူးလေ။ရှင်နာမယ်啊။ကျုပ်နာမယ်သူတွေမှာ။ရှင်ကဒီရောက်ဘာလာလောက်တာလဲ။ကျုပ်ကနေတကာလှည့်ပြီးခီးသွားနေတယ်။ခီးသွားတယောက်ပါ။ဒါနဲ့မင်းနာမယ်啊။哦ကျမနာမယ်啊ခက်တာပါ။ဟိုမင်းကဒီရောက်ပဲလား။ဟုတ်တယ်ကျမဒီရောက်ပါပဲ။ဟိုရှင်နာကြလို့ရှင်ကျမတို့ရင်ရောက်တော့မှဟိုလမ်းကြုံတော့မလဲပါလား။အိမ်မှာကျမတော်လေးနဲ့ကျမနှစ်ယောက်ထဲနေရပါ။哦ရှင်လိုက်ခဲ့ပါလား။ကဲတိုင်းလေပါရှင်လာပါဒီလူတသမားကတော့တော်တော်ဆိုးနေပါတို့ကာကွယ်ရေးဖွဲ့ကြီးမှာထိပါလာတယ်ဆိုတော့ဒီကောင်မဖြစ်ခဲ့တဲ့မိအောင်ဖမ်းမှာဘူးဖြစ်တော့မှာတိလို့ရတော့တကြီးอ่ะဖမ်းမိတော့တခါတည်းကိုပြက်ရှင်းပြက်မှာအခုလောလောဆယ်ဒီကောင်ဘာလုပ်လဲဆိုတာသိဖို့အရေးကြီးတယ်ဒါနဲ့နေပေါ့ရွာထဲကလူတွေပြုတ်ပြောနေတာဒီကောင်ကကျေတုံဓာသမဆိုပေါ့ကျေတုံဓာသမတော့မဖြစ်နိုင်ဘူးတကြီးကျေတုံဓာသမသူရဲင်းဆိုတဲ့သူကလွန်ခဲ့တဲ့9နှစ်လောက်တည်းကလူလုံးဝမတတ်တော့ဟေးမင်းကငါတို့ကာကွယ်ရေးအဖွဲ့တွေကိုမဝင်ခင်ကနေကအပြစ်မှာလှုပ်ရှားဘူးတာဆိုတော့မင်းကပိုသိမှာပေါ့လေခုချိန်ဒီလေကျတကုံရာသမားသာရှိနေ ਉ မယ်ဆိုရင်သူနဲ့ဓာတိုင်းပြောင်းချိန်စိတ်ကပြင်းပြနေတော့ဒါပေမဲ့အခုလူသက်နေတဲ့သူကတော့ကျတကုံဓာသမားမဟုတ်တာသိကြတယ်ဒါနဲ့နေပေါ့ကျတကုံဓာသမားမဟုတ်ရင်ဘာသူဖြစ်နိုင်မလဲကွာအဲ့ဒါတော့ကျုပ်လည်းတိကျအောင်ပြောနိုင်တယ်ယူကြည့်ဒါပေမဲ့အသက်ခံရတဲ့သူတွေရဲ့တန်ရာတွေကိုကြည့်ချင်းအပြင်ဒီလူရဲ့ဓာရရတယ်ချေတကုံဓာသမားလိုပဲအဆင့်မြင့်လိမ့်မယ်ဆိုတော့တည်ကြတယ်ဟာမိခတ်တာဟဲ့ဒါလည်းဓာရရင်းနေပါလားဘာဖြစ်လာတော့ဓာသမားတယောက်နဲ့ဓာကြီးရှင်ဖြစ်လာတာပါတော်လေးဟောဖြစ်ရမယ်အေးညီကိုအားကြောင့်ဒီဓာကြီးတကားကနဲ့ရှင့်မသွားပါနဲ့လို့ပြောနေတာပေါ့ဓာသမားတယောက်ပဲဒဏ်ရာရတာဘာမှမဆမ်းပါဘူးတော်လေဟဲမဆမ်းမင်းနေမလားအခုကလက်ထိလို့လေမတော်အသက်အန္တရာယ်နဲ့နေရနေရာပဲထိသွားဘလို့လုပ်မလဲအေးကိုညင်းလို့ကိုခမ်းရတာပဲတော်လေးရဲ့အော်အဲ့ဒီပါလာတဲ့တော်လေးစားစရာတခုလုပ်ပေးပါဦးပါပဲဆက်ထိုင်အောင်နော်လာကူတူရဲဒီနေရာလေးကကျမတို့အဖေရှိစဉ်တော့
ဓာတ်တိုင်းကြောင့်ဖွင့်ခဲ့တဲ့နေရာလေးလေကျမတို့ဓာတ်တိုင်းကြောင့်တော်တော်များများကလည်းယူသည်လေးစားကြရလေအော်ဒါနဲ့မင်းအဖေကိုတတ်သွားဓာတ်သမားဘယ်သူလဲကျေတကွန်ဓာတ်သမားတဲ့ဟောမင်းအဲ့လူကိုမြင်လိုက်လားအဲ့လူရောက်လာတော့ညာဘက်ကြီးဖေဖေကကျမကိုဝင်ပါမှာဆိုလို့ကျမကောင်မူးမေ့အောင်လဲလိုက်တယ်ဖေဖေကိုတတ်ပြီးထွက်သွားတော့မှကျမတတိယလာတယ်ကျမခေါင်းထဲမှာမူးနေတဲ့အချိန်ဆိုတော့အဲ့လူရဲ့နောက်ကျောပဲကျမမြင်လိုက်ရတယ်ဖေဖေနားမှာကျဲတကွန်ဓာသမဆိုတဲ့စားတဆောင်လဲထားသွားခဲ့တယ်ဟာမမြင်ဘူးပဲနဲ့မြာကွာစာရွေးလေးတစ်ရွက်ပေါ်မှာရေးထားရတယ်ပဲကျဲတကွန်ဓာသမတတ်တာဖြစ်ရောလားကျမအဖေရဲ့ဓာကြီးကဒီနေ့တနေ့လုံးမှာအဆင့်မြင့်ဆုံးပဲလက်ရှိကာကွယ်ရေးခေါင်းဆောင်ရဲမန်အောင်ကျမအဖေရဲ့ဓာကြီးကိုလေးစားတယ်ကျမအဖေကိုဓာချင်းရှင်ပြီးတတ်နိုင်တာဆိုလို့ကျဲတကွန်ဓာသမတယောက်ပဲရှိရယ်ကဲထားပါတော့ကွာအခုမင်းကဘာဆက်လုပ်မယ်လို့စိတ်ကူထားလဲကျမအဖေအတွက်အဲ့ဒီကျဲတကွန်ဓာသမကိုရှာပြီးတော့သွေးကြွေးဆက်မယ်လို့ဆုံးဖြတ်ထားတယ်ကျုပ်မြင်ပြောမယ်ဆိုလို့ရှိရင်တော့မင်းအနေထားနဲ့အဲ့လိုဘလို့မှရှင်နိုင်မှာပေါ့မင်းသူ့ကိုသွားပြီးရှင်မယ်ဆိုရင်ကို့တည်ပြီးတော့ပြသူ့လိုဖြစ်ပါမှာပေါ့အဲ့ဒါတော့မတတ်နိုင်ဘူးအဲ့လိုမှမလုံရင်ကျမအဖေအတွက်တောင်းဝင်မကြည့်တဲ့တမိတယောက်ဖြစ်သွားမှာပေါ့မင်းဖေကလည်းသူ့တမိကိုသူ့အတွက်သွားပြီးအသေးခံမအောင်လူလာမှာမဟုတ်ပါဘူးမင်းသေချာစဉ်းစားပါကဲကျုပ်ကိုခုပြေရှင်းသွားတော့မို့လားခဏနားပါအောင်နားတော့ပါဘူးဗျာကျုပ်ကတနေရာထဲမှာကြာကြာနေတယ်ဘူးဗျာနောက်မှာပဲကျုပ်တို့ပြန်ဆုံးချလာမယ်ခင်ဗျာကထွက်သွားပြီ။ဟောခဲထွက်သွားတာတော့ဒီမှာစားကြရတယ်ယူလာကမမသိပါဘူးဒေါ်လေးရဲ့ပြောရင်းရဆိုလဲပြည်ထောင်ရအောင်ဆေးထည့်ရအောင်ဘယ်ပေရွာလဲဒီရွာကိုဘာလာလောက်တာလဲခင်ဗျာနားမှာရွာမရှိဘူးငါဘဲသွားသွားဘာလို့လို့မင်းတို့နဲ့ပါဆိုင်ဟဲ့ငါတို့ဘာကောင်းနေလဲဆိုတော့မသိသိတာပေါ့ကွာမင်းတို့ကဥတ္တကြ channel ကကောင်းတယ်လေမင်းသိရတော့ပိုကောင်းတာပေါ့ကွာဒါနဲ့နေပါမင်းကဓာတ်တလက်နဲ့ရှောက်သွားနေတာဆိုတော့ဘာလဲမင်းကခုနှစ်ဆင့်ကျဓာတ်သမားခုနှစ်ဆင့်ကျဓာတ်သမားဟာလာငါဟုတ်တယ်ဆိုရင်ရောမင်းတို့ကဘာလို့မှမဟုတ်ဘူးဆိုရင်တော့ဘာဖြစ်နိုင်မှာလဲကိုမင်းရဒီကောင်ကြည့်ရတာပေကက်ကန်နေနည်းနည်းတော့ဆုံးမလိုက်ရင်ကောင်းမှာထင်တယ်ဟဲ့နော်ဆုံးမရဲဆိုတာအနန္တောအနန္တာဂိုင်းဝင်နေရလို့မင်းတို့လိုကောင်တွေကငါ့ကိုဆုံးမနိုင်စွမ်းရှိရလို့ညာထင်နေတာအဲ့ဒါဆိုရင်လေငါတို့အားလုံးမင်းအဖေလို့တတ်မှတ်လိုက်ဖို့ကွာဟဲ့နော်မင်းတို့စော်ကားတဲ့စကားအရင်ကတော့ပြောတာပဲဘယ်လိုလဲရစတယ်ပြန်ပြန်ပြန်ရစတယ်ပြန်ဒီကမှာရန်ဖြစ်အောင်ဆိုတာမင်းနားမလဲဘူးခုပါဖြစ်နေကြဘာမှဖြစ်ပါဘူးကွာဒီရွာမှာမတင်ကားစရာဒါသမတယောက်တွေ့လို့ငါတို့စစ်ဆေးနေအဲ့ဒါမင်းကိစ္စမဟုတ်ဘူးဒါငါတို့ကြေးရကာကွယ်ရေးဖွဲ့တွေလောက်ရမယ်ကိစ္စအဲ့ဒါဆိုခမရရောဒီကောင်အကြောင်းဘယ်လိုသိလဲသိတာပေါ့သူ့နာမည်ကထိန်ဝင်းတဲ့ရွာကိုရောက်နေတာ3လလောက်ရှိရန်ခဏခဏဖြစ်လွန်လို့ထိတ်တုံးအကြင်ကြင်ခက်ခဲနေဆိုတာထည့်ပြောလိုက်ဟာတော်တော်လေးစားလောက်ပါတယ်ကွာရရနေစကားမရှိဘူးမင်းတို့ကောင်နေကိုလို့ကူလို့ဘာလို့လှုပ်ထဲဝင်မပါနဲ့မင်းငါအကြောင်းသိရတယ်ခမရလည်းကျုပ်တို့အကြောင်းသိပါတယ်သိတာပေါ့မင်းတို့ကောင်နေကတထေဥဒိတ်ကြချံချံဆောင်ခွေးဘာကွာမင်းတို့တထေဥဒိတ်ကြတော့ငါကူးဆိုင်တာမဟုတ်ဘူးမင်းတို့ရေလောက်ကတော့မျက်စီထဲမှာတော့မထည့်ရောက်မင်းတို့ငါဓာတ်မထုတ်ခင်ဒီနေရာနဲ့ထွက်သွားလိုက်တော့ဟဲ့သွားရလေကွာထိန်ဝင်းမင်းလည်းအခုလိုရှောက်သွားနေမယ်ဆို
ငါတို့ကာကွယ်ရေးဖွဲ့တွေဝင်ပြီးစွန့်လေးပါလိမ့်မပြကြင်ဘူးမင်းရဲ့ဓာရေးကြည့်ရတာလေညမဲ့ပုံတော့မပေါ်ပါဘူးကာကွယ်ရေးဖွဲ့ဟာကျုပ်ကအဲ့တဲ့ဝင်လို့ရှိရင်ပတ်စံဘယ်လောက်ရမလဲပတ်စံကတော့မရဘူးပေါ့ကွာဒါပေမဲ့မင်းအတွက်နေရေးစားရေးကတော့ပူစရာမလိုဘူးလေနေပါဗျာကျုပ်ဆိုတဲ့ကောင်ကလည်းပတ်စံမရလို့ရှိရင်ဘာလုံးမှမလုပ်ချင်ဘူးခင်ဗျားခုလိုကန့်လန့်တာကိုကျေးဇူးတင်ပါတယ်ကဲကျုပ်ခွင့်ပြုပါလောကမှာအမှန်တရားတစ်ခုကိုဆုံးရှုံးခဲ့ပြီးမှငွေတွေအများကြီးရမယ်ဆိုရင်ကျမအဲ့ဒီငွေတွေကိုလိုချင်ဘူးကျမလိုချင်တာကျမအတွက်စစ်မှန်တဲ့အမှန်တရားတစ်ခုကျွန်တော်ရှိမှမင်းကလေးတယောက်ကိုအဲ့လောက်ထိအင်အားသုံးပြီးနှိပ်စက်နေတာမင်းကအဆင်မပြေဘူးငါ KTV ကမင်းမရဲ့တံမိုးမရှိရင်မင်းမကျမဖိုက်ထဲမှာရှင်းနေရတဲ့ကုန်ဝင်ရှိနေပြီကျမစစ်စစ်ပြီးသွားပြီ။အေးစစ်စစ်တမ်းမှာငါနာမည်ပါလို့လား။ဒီလိုဆက်စုပ်ရုံရှာစရာကောင်းတဲ့အချိန်တွေရောငါဘယ်လောက်ထိပေးဆက်နေရအောင်မလဲ။ငါလိုအပိကန်ရဲ့ရောလို့လား။မင်းရဲ့လက်ပါတယ်မြင်လားစုတ်ပြတ်သက်သွားမယ်။တာမန်စိတ်ဆွဲလာမှုမျိုးမဟုတ်ပဲ။ကျူးလွန်ခဲ့တဲ့အမောက်တောင်းပန်မှုစူးစမ်းရင်းနဲ့စိတ်ဖုတ်ပြန်သွားတာဆိုရောဖျားဖျားဟာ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 ဟယ်လိုယူဇနာအကိုကဲခါရောမီအသားမနာခြင်းဆိုရင်တော့ဒီမှာနဲ့အင်းစင်လိုက်ကဲဟဲ့ရတယ်ကြာလက်ထဲမှာလည်းဓာကြီးကင်ပြီးမိတ်ကလေးတစ်ယောက်ကိုဆွဲလာလာလောက်တော့မကောင်းပါဘူးဟောမင်းရောမင်းကငါတို့ရွာကိုခုမှရောက်လာငါတို့ကြောက်မသိသေးဘူးနဲ့ပြီအချောင်းတိအောင်ကြရသေးတာမင်းမတူလေငါ့ကိုတတ်လို့ရတာနဲ့ဘာလို့မတတ်တာကျုပ်ဓာတ်ကြိုင်နေဆိုတာလူတတ်ဖို့မဟုတ်ခုနှစ်စင်ကျဲလို့လမ်းမရောက်နေတဲ့သူတွေလမ်းမှန်ပြပြီးကိုကျုပ်ကြိုင်တာဒါဆိုရင်မင်းကခုနှစ်စင်ကျဲဓာတ်သားမှာပေါ့ဟုတ်တယ်မင်းငါ့ကိုမတတ်တဲ့အတွက်ဒီနေ့ကောင်းကောင်းညောင်လာရစေကျေးဇူးတင်လိုက်တာအကိုရဲကျမလေးခုနှစ်စင်ကျဲဓာတ်သားမှာအကြောင်းကိုကြားဘူးနေရကြပါပြီအဲ့ဒီအချိန်ကလေးကတွေ့ဘူးချင်နေရပါအခုလိုတွေ့ရအတွက်အယောင်းဝမ်းသာပါလေကိုနေသားမောင်ဒီလူကမင်းကိုဘာဖြစ်လို့အတင်းဆွဲခေါ်နေရလဲ။အဲ့ဒီလူကတထိန်ဦးတိချာရှိရလူရယ်လေ။တထိန်ဦးတိချာကကျမကိုတိမ်ပတ်ချင်လို့အဲ့ဒီလူတွေကိုလိုက်ဖမ်းခိုင်းနေတာ။ကဲအခုမင်းအန်နေစက်ကွန်ကလွတ်သွားပြီဆိုတော့ချုပ်သွားတော့။ဟုတ်အခုဟိုအခုနောက်ကိုကျမလက်ခဲ့ပြသေး။ကျမကိုကိုရမဲနေရလူပါ။ချုပ်ကနေတကာလှည့်ပြီးခီးသွားနေဒါသမားတယောက်ပါ။အဲ့ဒါကြောင့်နောက်ကြောင်ငဲ့ကွက်ရမယ်အတွေ့တာချုပ်ထားလို့မဖြစ်ဘူး။မင်းကန်ကောင်းပါစေ။ပြာပြီကွာ
က်သားတို့ဒီဒါတစ်ချောင်းလွယ်ပြီးတော့ဘယ်လျှောက်သွားနေလဲအဲ့ဒါတစ်ခက်တာပဲကျွန်တော်ကနေလက်ဓာတ်သမားတွေညာနေတကာလဲပြီးတော့လူတွေကိုလိုက်ကဲတင်နေတာကဲအဆောလို့ရှင်နေလူပနေရောက်ကဲတင်ပြီးလေပြောပြောင်းမကြည့်ဘူးလေဟိုလျှောက်သွားရင်လည်းဘိုက်စားလည်းပြန်လာတာထမင်းကြောက်ရလားဟိုထမင်းကြောက်တော့လေဒီချိန်ထမင်းဘလို့လို့ကြက်ဦးမှာလေဒုက္ခပါပဲဗျာကျွန်တော်ဘိုက်စားလာတာတော်တော်လုံးဘိုက်စားတော့ဂရိဂရိဖြစ်နေပြီထမင်းပူစားဝင်အောင်အင်းဆုံးဓာတ်တိုင်းသွားလေးချင်ညနေမှကျင်းလို့မရဘူးလားဗျာလူရီကိုကဲ့တင်မဲ့သူရဲကောင်းစွာဓာတ်တိုင်းကိုအမြဲတမ်းလေးချင်ရတယ်ငါတို့မိုင်းလက်လေဒါပညာသင်ပေးခြင်းတော့ထမင်းကျွေးပြအောင်သင်ပေးရတယ်လို့ကွယ်ဒေါ်လေးရဲ့ဒါဖေဖေရဲ့ဆန္ဒပဲလေဖေဖေမရှိရဲ့နောက်ပိုင်းသမီးရပဲဖေဖေအမွေတွေကိုဆက်လက်ထိန်းသိမ်းရမှာပေါ့ဒေါ်လေးရတော့လေငါတို့မိုင်းလေးဒါပညာကိုဆွဲလန်းနေတာကိုစိတ်ပူမိတယ်မွေသမားမွေနဲ့တေးဆိုသလိုဒါသမားကလည်းဒါနဲ့ပဲတေးတတ်တယ်လေပြီးတော့ဒါဆိုတာကလူသက်လက်နဲ့မင်းကလေးနဲ့ဒါနဲ့မတင်တော်ပါဘူးကွယ်ဒေါ်လေးရဲ့ဖေဖေရဲ့ဓာတ်ဆောင်မှုရှိရလေဓာတ်ဆိုတာလူသက်ဖို့မဟုတ်ဘူးလူသက်ကိုကဲတင်ဖို့တဲ့အသိဟုတ်တာဗောအဲ့ဒါကြောင့်ကျွန်တော်ကလေလူသားတွေကိုလိုက်ပြီးကဲတင်နေတာဗောမလေတာရုရဲ့သူများကိုကဲဖို့နေတာနင့်ကိုနေမဲ့အရင်ကဲပါအောင်ဒေါ်လေးကကျွန်တော်ကိုအထင်သေးတာအေးကျွန်တော်ရဲ့ဓာတ်ွက်တွေကိုဒေါ်လေးမြင်လို့ရှိရင်မျက်လုံးပြူသွားမယ်လားယူတူတူပေါ်တော်တော်နဲ့ဓာယူယူနေတဲ့ကောင်လေးတခက်ဓာသမားဆူဆူနဲ့တွေ့ရင်တော့ဒင်းဒုက္ခရောက်မှမြင်အောင်သေးတယ်ဓာပညာတို့ကအစင်းမြင့်မြင့်လေးကျင့်ထားနိုင်ပြိုင်ဘက်ကိုကြောက်စရာမလိုပါဘူးဒေါ်လေးရဲ့တမီးအဖေဒေါ်လေးမောင်လည်းတကယ်ဆိုအစင်းမြင့်ဓာသမားပဲလေဟောသူ့ရဲ့အစင်းမြင့်တဲ့ဓာသမားနဲ့လည်းတွေ့ရောသူ့အသက်ကိုတော့ပေးသွားရတယ်မလားဒေါ်လေးရတော့လေတမီးကိုအဲ့လိုအဖြစ်မျိုးမကြုံစေချင်ဘူးကွယ်ငါလူကြီးနေဓာတ်တိုင်းကြောင့်မြင်နေတဲ့ကိစ္စအဆင်ပြေပြီလားဟင်အဲ့ဒီနေရာကတိုင်းဆရာကြီးတည်သွားပြီမဟုတ်ဘူးသူကမရောက်နိုင်ဘူးဘယ်လေကွာသူရောက်နေအောင်ပြီးမလုပ်နိုင်ဘူးလားကျွန်တော်တို့ကြာခဏသွားပါဒါပေမဲ့လည်းသူ့အဖေရဲ့အမွေဆိုပြီးတော့မရောက်ဘူးလို့ခဏခဏနေလို့ဒါဆိုပြောမနေတော့ကွာသူ့ကြည့်သွားနော်မကြမကြစိတ်ညစ်အောင်စိတ်စိတ်ပြတ်သွားအောင်သွားပြီးတော့နောက်ကျပြေးဟုတ်လားဟုတ်အဲ့ဒါကောင်းတယ်ตุ้มจาขนาดสิ้นเนี่ยมาทีเนี่ยโจ๊กเลยอ่ะตะเร่งคุณน่ะสังเกตดาทํามาเรารู้อยู่อ่ะยောက်เลยตู้เนี่ยดาทายซ้วนอ่ะเราเทนท้าดาแทท้าปูพี่ซ้วนแทนี่ไอ้นี่กองบลาวตองซ้วนแทตู้เนี่ยงาตะเวตะลั้นหลอกเพ้สั่นจิบาดิมีตัวเนี่ยตุ้ยลาไปโอเคตุ้ยลาไปမင်းတို့ဘယ်လိုဆိုရတော့ဘာဘာဘီဖောက်ပါဘီအဲနီဝါသူကဘယ်လိုလုပ်လဲမာရီထူချာချက်ရှိသူရထူချာချက်ကလူလုံးဝမတတ်ပါဘူးဓာတ်တလန်တဲ့လူတွေကိုလိုက်လံကဲတင်နေတာဓာတ်ဆိုတာလူတက်တဲ့နေရာမှာအသုံးပြုဒီကောင်ကဓာတ်ကန်ရီလူမတက်ဘူးဆိုတော့ဓာတ်ကိုစော်တော့ဘယ်လိုလဲမင်းဒီဝါဒီခုနစင်ကြီးဓာတ်သမားကိုစိတ်ဝင်စားအဲ့ခုနစင်ကြီးဓာတ်သမားတုံးမတွေ့လို့ရှိတယ်။ငါတော့ကောင်းကောင်းရတယ်
哈哈哈哈哦，不要搞毛利了，你多少生意去嘛？要听，昨天晚上忙到没听见嘛，也就是。你好的，你刚刚来的啥？我好的来，老的来给我吧。通常大哥哥，你都是嘛听见了啥？要。 你嘛来的嘛来就我讲你咯，你若尿急啊，别买来打的，看他的皮肤啦，啥皮嘛别来就拿好不啦？你考虑的没路线，哪没拿道理？你要不要？先生，怎么签了？我发了路上。你要喊你签文有，俺都小木棍打表。先生，不想了，怎么不能发表？ 以前怎么被逼来的？马路啊，没路，谁敢逼我？不老被逼，不想来。先弄干了呢。哈哈哈！要你，马路变路你的瓜。哈哈哈！先弄，快来弄了。别弄了。哎，我上去我都没有，快来过。 怕哪里来了？这家地，这大哪里？哎呀！现在哎，他不老那里，怎么天天在那里呢？现在没有没得没老呢。哈哈，天天不要来，是吧？哎呀！不老那里不要来了。我们来东门玩，我抓他嘛。 哎！哎呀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 ！
ဒီတသားသားကိုတော့တင်ပြရမယ်။ကျွန်တော်တို့အားလုံးဒီတသားသားနဲ့တက်ခဲ့ပြန်။ဟိုင်းပြောပါ။ဟိုင်းပြောပါ။တာသူမင်းကလူတက်တဲ့နေရာမှာတိတ်ကိုကြောက်စရာကောင်းနေ။ကျေတုံထားတာမဟုတ်ဟုတ်လား။လုံခဲ့တဲ့၅နှစ်ကတော့ ကျုပ်ကခုနကပြောနေတာမှဖြစ်တယ်။ဟေးဟိုလေးစစ။ဟဲ့။ဒါတိုင်းတင်တာခွင့်ရံမပြောက်စွာမတူဘူး။ ဘာဘလို့ဖြစ်ကြလဲအဲ့တော့တို့ရရင်လားစဒီကိစ္စဒီတဲ့တန်းကြောင်းနဲ့ဘာမှမဆိုင်ပါဘူးတို့နဲ့မဆိုင်ပါဘူးအဲ့တော့ဆိုရင်တို့ကခေါ်လာခဲ့ရ
ပြန်တွေ့ကြတယ်နော်ထားရပါလို့ဒီရရံပြတ်တယ်မူဆိုပါတော့ဗျာဒါနဲ့ခင်ဗျာဟောကျိုးလေးရံပြတ်လို့ပဲဆိုပါရံပြတ်တယ်မူကတော့အလုံးစုံ3ရက်လောက်ပေါ့ဗျာသမင်းလက်ကားစားတော့မဟုတ်ဘူးလားအာเจอกันดาดมาตู่เลยเจ้าหลูนี่ပြောလို့မယုံလို့လာကြည့်တကယ်ပဲမင်းဖြစ်နေတာเจอกันดาดมาตู่ดิแม้ไม่ติดรู้เจ้าหลูนี่สอกาตัวဖြစ်ตัวเองจุต้องมามาเลยเปียရပါဗျာကျုပ်ကလည်းတကယ်ရံဖြစ်ခဲ့တာပေါ့ကျုပ်စုံစမ်းမိပါပြီတကယ်တော့တထေးကြီးဥဋ္ဌိကြစီကလူတွေလုံတာပါမုံသူတွေကခတ်တာအတွက်ဂျားတွေကဝင်းကူညီဖြည့်ရှင်းရင်းနဲ့ခုလိုဖြစ်သွားတာဆိုတော့မုံသူတွေမှာပြင်မရှိပါဘူးအဲ့ဆိုလေကျုပ်သွားလို့ရပြီပေါ့ဟောခဏလေးပေါ့မုံသူတွေမုံသူတွေကိုတမင်စာလေးတစ်ခုရှိလို့ပါဘာများလဲဗျာခုကျုပ်တို့ရွာမှာတထေးဥဋ္ဌိကြဆိုတဲ့လူကဒါသမားတွေအများကြီးမွေးပြီးတစင်ထောင်ကြီးထင်ရလို့ပို့စူးစမ်းနေမင်းသာကျုပ်တို့ကာကွယ်ရေးဖွဲ့နဲ့ပူးပေါင်းပြီးအဲ့ဒီလူတွေကိုနှိမ်နှင်းပေးနိုင်မယ်ဆိုရင်သိတ်ကောင်းမယ်ကျုပ်လူမတတ်တော့ဘူးဗျာပြီးတော့ကျဲတကွန်ဒါသမားဘုရားကိုဆုံးလိုက်ကြလဲကြပြီအခုဆိုရင်ကျုပ်ကလမ်းမရောက်နေတဲ့သူတွေကိုလမ်းပြပေးတယ်ခုနှစ်ဆင့်ကျဲလိုမျိုးကြင့်ကြံပြီးတော့ခုနှစ်ဆင့်ကျဲဒါသမားဘုရားကိုခံယူထားတယ်မင်းကတကယ်ပဲလူမသက်တော့ဘူးဟုတ်တယ်လူမသက်ဘူးဆိုရင်လည်းဘာဖြစ်လို့ဓာတ်ကင်ထားသည်လဲကျုပ်ဓာတ်ကင်နေဆိုတာလူသက်ဖို့မဟုတ်ဘူးဗျာလူအသက်တွေကိုကဲဘူးဓာတ်ဆိုတာလူသက်လက်နက်တွေအချို့ကိစ္စတွေမှာလူမသက်ပဲနဲ့လူကယ်လို့မရဘူးဆိုတာမင်းနားမလဲသေးဘူးလားကျုပ်နားလဲပါတယ်ဒါကြောင့်လည်းအခုချိန်ထိဒီဓာတ်ကိုကင်နေရသေးတာမင်းတကယ်အစင်းမြင့်တဲ့သားသမားနဲ့တွေ့တဲ့အခါကျရင်မင်းရဲ့လူမသက်တဲ့ဓာတ်ွက်တွေကဘာမှအရာရောက်မှာမဟုတ်ဘူးအဲ့ခါကြာရင်မင်းကိုမင်းကာဝယ်ဖို့တော့နိုင်နိုင်ဖြစ်နေမှာဘလောက်အစင်းမြင့်တဲ့ဓာသမာပဲဖြစ်ဖြစ်ကျုပ်လူတက်တဲ့ဓာကွက်ကိုမတုံမင်းနဲ့အနိုင်ရအောင်ယူမယ်ဒါမင်းမဖြစ်နိုင်တာကိုစိတ်ကူးရင်တာပဲစိတ်ကူးရင်တာမဟုတ်ပါဘူးဒါကျုပ်ရဲ့ခံချက်အဲ့ဒါဆိုရင်တော့မင်းကယုံကြည်ချက်လွန်ကဲနေတဲ့သူတယောက်ပဲမင်းရဲ့ယုံကြည်ချက်တွေမှားရင်းနေဆိုတာသိရအောင်မင်းကငါတက်သေးပြကြည့်အထုတ်လိုက်။မင်းရဲ့ဒီမတော်ဘူးဆိုတာကိုကိုကြည့်အောင်ပြလိုကမေဒါရေးစားတာတို့ဆိုရင်တော်တော့ပါပြီပေါ့ဒီကမောင်သူတွေလည်းအားနာမကောင်းပါဘူးဒီမောင်သူတွေတို့တို့နဲ့အမှုပေါင်းကြုံဆိုရင်တော့ဒီတော့လို့ရပါဘူးခတ်တာเจดกวนดาตมาตูเรนเนี่ยล่ะจม้าอภิโอตัดตาได้แต่จม้าชุบเปลี่ยนละซ้าฉิอ่ะชุบมิ้นเผยไม่ตัดผู้ซะแล้วจม้าเผยตัดแค่ล่ะเจดกวนดาตมาเว้ยลิชิ่นโกรันอ่ะแหละเจดกวนดาตมาสัววิ่งขันดาบี้เว้ยขัดอ่ะเมี้ยดาเจกอ่ะง้าเยวุ่ยยงเราที่อย่างไม่คุ้นไหนรู้สัวเหรอมิ
င်းတိပါကျမတင်းသိပ်စင်ကျမရှုံပြက်လက်စားချီရမှာကျင်းနဲ့မယ်ပေါ့မေလေးမဆုလို့နေပေါ့မင်းချုပ်ကိုတတ်ချက်နဲ့ဆိုအဲ့နေရာတေကွင်းတေကွင်းမဟုတ်ဘူးဟောဒီနေရာမှာတေကွင်းတေကွင်းအဲ့နေရာကိုမင်းထိုးရတယ်ရှင်ဘာဖြစ်လို့မရှောင်တာလဲမင်းကကြုတ်ပြောတာမှမရှောင်တာကျုပ်ကလွန်ခဲ့တဲ့9နှစ်ကတည်းကကျေတကွန်ဓာသမဘုရားကိုစွန့်ပြီးလူတက်တဲ့လူကိုကြုံမလို့တော့မင်းဖေကိုတက်သွားကျေကွန်ဓာသမဆိုတာလေငါရဲ့ဂုံတိတ်ခါနဲ့ငါနာမည်ကိုဖြည့်ဆည်းဖို့ကြိုးစားနေတယ်အစ်စ်မြင့်ဓာသမပဲဒါလောက်ပြောရင်မင်းသဘောပေါက်တယ်မာလေကျမနားလဲပါပြီကျမကြောင့်ဒဏ်ရာရသွားတဲ့အတွက်ကျမတကယ်ကိုတောင်းပန်ပါတယ်ရှင်သွားစရာမရှိဘူးဆိုရင်ကျမအိမ်ကိုလိုက်ခဲ့ပါလားရပါတယ်နော်ဝင်လာလေသမီးတို့ကမဟုတ်ပါဘူးတော်လေးသမီးဒီနော်စားချက်လေးပါနေရှိတော့သမီးကြည့်ချင်းမရပါဘူးတုံချရတဲ့တခုံးနဲ့မတူပါဘူးသူ့အိမ်ကသူ့သမီးလေမအူးတိတ်ကြအရာထွက်ပြေးလာမှန်းသိသူတို့ငါ့ကိုလက်ခံမှန်းမထင်တော်လေးသမီးကလေဒီရောမဟုတ်ပါဘူးတော်လေးသမီးမလေးဖေးမေးလေးလည်းမရှိတော့ပါဘူးသမီးကခုခုရမယ်နေလူတယောက်ပါသမီးကိုတော့ဟောနော်သမီးကိုလေဒီမှာခဏလေးပြပြနေခွင့်ပြုပါနော်ထောင်းလေးနော်အေးလေဒုက္ခရောက်နေဆိုတော့လေကုနီရမှာပေါ့ဒီမှာဒေါ်လေးနဲ့ဒေါ်လေးတို့မှာခတ်တာနဲ့နှစ်ယောက်တည်းရှိတာခုတူမလေးခတ်တာအပြင်းသွားနေတယ်တူမလေးလာရင်ဒေါ်လေးအချိုးချောက်အားလုံးပြပြလိုက်ပါမယ်ဦးကြီးသမင်းစားနေရမလားအေးမှာသမင်းနေဟင်းနေရှိတယ်အားပါစားနော်ကိုတို့ရယ်ခန္ဓာရောအိမ်မှာလုံးလုံးလက်လက်နေလို့ရရနော်အိမ်ပေါ်ကြွပါကျုပ်ဒီအိမ်ပေါ်မှာနေလို့တော့မဖြူထင်နေကြရှင်ဘာဖြစ်လို့များလဲဟာခဏနဲ့ကျုပ်เนี่ยဘာမှသိမတော်တမ်းဆာဆိုတော့ဘုပ္ပဝင်းကျင်အမြင်မသိတော့ဘူးလေဟာကျုပ်ဟိုအိမ်ပေါ်မှာနေလို့ရမလားအော်ဒီအိမ်လေးလာရပါတယ်ဒါအဖေရှိတော့ကတင်းတန်းနိုင်နေရဲ့အိမ်လေးအဆလို့ရှင့်ကိုတို့ရယ်သွားနားလိုက်လေဒဏ်ရာဆေးတဲ့ဖို့အတွက်ခတ်တာဆေးယူပြီးလာခဲ့ပါမယ်
ไม่ปลุกที่อย่างเนี่ยกูตัวใหญ่ที่มาเนี่ยหัวหน้าเลยดอกกูตัวใหญ่ฮะกูตัวใหญ่เนี่ยอะไรไปไปคารมิจิโอ้ยย่าเลยย่าเลยจะมาจะลงมาไหมมาเอาด่าไปกูตัวใหญ่คารมิจิตะโอ้ไม่ไม่ย่ามาเลยย่าเลยย่าเลยย่ามาเลยเปล่าย่ามาเลยคารมิจิไปมาโอ้ย่ามาเลยย่ามาเลยย่ามาเลยฮะเนี่ยคือตัวเลยเจ๊เนี่ยปลุกอย่างเนี่ยจะมาหนึ่งเนี่ยคารมิบ้าโอ้ดีอะคาราเต้เนี่ยเนี่ยเอาปลุกลูกดีอะเลยนอกพี่รอกูตัวเองเนี่ยอ๋อปลุกปัตตานีอะจุนะบ้าปัตตาบ้าอย่างปัตตาบ้าเลยกูตัวเองปลุกปัตตาด่าเลยกูตัวเองอะจะมาให้แต่กูเคยเจอเลยพี่รอตัวคุณเนี่ยเสียใจด่าแต่มาอะงาตีบ้าเลยเนี่ยนาทีเองเนี่ยปลุกย่างเนี่ยสองเอาเปียเปียอ๋อตัวมาให้ขนาดนั้นเปียย่างเนี่ยวิโอที่เลี้ยงเสียเลยพี่กูตอนนี้ฉันเปียบ้าไหมตัวมาที่เคลมาเลียเลยมีมิชิพามชินะทุกข์ยากเลยตอนนี้อาจจะเป็นน้าหนูเล็กขันทาร์เลยจ้าว่าก็มาลิตนาว่าเนี่ยตัวมาเย่ที่มาหนีโบเล็กขันทาร์เลยเอาเนาะเนาะลูกตอนนี้ฉันเปียส่วนชาบาร์เลยจิตุตัวมาเข้าใจโอ้ถ้าทายเอาสิถ้าพูดถึงเนี่ยไปคารมิเทปไหมย่าบาร์เลยข้าตาจองทายย่าละข้าตากรายเมสิเทปไปบ้างไหมมหัศจรรย์ข้าตาเย่คารมิยาเลยดีสิบีเนี่ยเอาหน้าเลยคารมิเทปไปเลยมั้งเนาะจอลอกะลูตัดเนี่ยมาอีมันจอกเสียก้าวมาเลยสรแล้วที่เจตกุนดาตมาอะกูรู้เปียงเลยโดมเลยสรถิงก็ไม่ถิงดีกว่าว่ายิงอ่ะเจซาลูตัดดาตมาบัวนี่พี่รอปรายดาดาตมาบ่จองผิดตัวแล้วไม่ถูกไอ้นี่ก็เปียงเลยตัวล่ะมารู้ด้วยก้าวยินสู้จนจนด้วยนี่ทีပြောတာကျွန်တော်သဘောပေါက်ပါတယ်ဒီကောင်ကအရင်ကငွေရရင်လူတက်တယ်အခုလူမတက်တော့ပဲနဲ့သူစိတ်မှမထင်ဘူးဆိုရင်အချိန်မျိုးဒုက္ခပေးနေတယ်ဆိုတော့သဘောလားမသိဘူးဟုတ်တယ်အဲ့ဒီသဘောတိုင်းသဘောပဲအဲ့မှာဘေးဘေးရမှာဒီကိုရှင်ကျေဓာသမားကိုငါတို့ပဲပေါင်းသူများတယ်လေဥအောင်ရင်းဆုံးစီယုံနေမှာနော်တစ်ခါဘယ်လိုစီယုံงวยบ่วางวยบ่งวยโอ้อสมตันปี้ไล่มาซุยตองตันลูกคันนี่มะเอ้ยคุณสินเจดาก็มาตอตันยงหลูบ่ฮู้ซุยติบ่ล่ะปู่ดามาเลยควาปู่เด้แน่เด้ซุยซ้นจิไล่ยังติเหมะกว่ามารุด้วยอะจ้องบ่อยู่เด้ฮะงวยฮะอะไรรวงงวยอ่ะยังพอเลยรวยได้รวยอ่ะบูเด้ตริตองตะมี้ขาเรามีใช่ป่ะลูกตะมี้เปี่ยวก็ไล่ช่านะตะมี้อ่ะดีอยากเลยอ่ะโอ้ไอ้ปีนี้เดี๋ยวจิเนี่ยอ่ะดูดิทีนี้ตะมี้ขาไล่ก็ใช่ไม่รู้หมดตะมี้อ่ะขัดตาโหอ่ะพยายามรู้ตั้วไม่รู้แหละถ้าตะมี้โหไล่มะล่ะโหขอค้านไล่ตาตะมี้ละลุผิดบ่ดอเลยแกบ่ผิดหรอกเลยตะมี้เยตะมี้โหจี้อ่ะเลยดีไอ้หยอดแท้โหอ่ะไอ้เนี่ยอ่ะไอ้เมียไม่ทับไอ้เนี่ยอ้าวนี่ล่ะบ่ผิดหรอกเลยทีโดบ่ดอเลยแกตะมี้งงๆเลีดิอ่ะอะเปียงถั่วเล็ดถั่วซะไม่ชื่ออูเลยพี่รอตะมี้อ่ะอะเปียงโหจောက်โหลบ่าโอ้คารอมี้เยจน้อโหลเนเล่ดาตะมายเตี่ยวลงชื่อนี่ล่ะเว้ยบ่าจောက်เสียชื่อเลยตอซะมาเนี่ยตะมี้ฮะบ่าเลยดอเลยอ่ะจน้อดาซ้อนไม่ชงโหล่ะบ่าเลยจน้อเยดาซ้อนนี่ทับปะไล่อ่ะบ่ปะบ่าเนี่ยမပြတာနဲ့တော့တာတူရယ်နော်ယုံပါတယ်ဟုတ်အဲ့ဆိုရင်လည်းတပည့်အိမ်မှာနေခဲ့လိုက်လေဒေါ်လေးတို့သွားမယ်နော်ဟုတ်ကဲ့ပါဒေါ်လေးခင်ဘာရှိလဲသူကဒီရောလုပ်ငန်းရှင်ကြီးတိတ်တိတ်ကြာပါတယ်အစိမ့်မြင့်ဒါသမားရဲ့အားလုံးပတ်စပ်ပြီးပေါ့အရှက်နဲ့ချာလို့เนี่ยหลูฤเปียวๆนี่แหละ
คนเซนเจดาธรรมตุเยซุหอบไปถ้าบาลุโผล่เลยตัวมึงโอ้ให้ตะเถยอุฏิจาสิมาลุลุไปซิจินโนมึงน่ะจู่ดตะเถยสิมาลุลุไปแม้สุยิงหาดิติตาเนี่ยงวยดิอารมณ์อ่ะมึงอตั่วเป้จมรู้จมาอูเปียเจตุจมาแม้หลูล่ะมึงตองตะหลอกจุบไปไหนเนี่ยเนาะบะหลอกหลูจินเลยจุบกูเฉยมาบะตุตั่วมาอลุไม่ลุจินโนว่ะโอ้อูจุบไกลมาหลุวะแหละมึงตั่วไม่เข็ดเค้บาบูมึงจ้วงจินเนี่ยดาปัญญาเนี่ยจุบตั่วอต้องปุบไปยอเบ้เนี่ยโหรัวเจริญกงดาตมาสุภิแล้วหลูนี่อายตักเกราตีเลยเนาะจ้ออะกูเจริญกงดาตมาไม่ห่อดพี่รอจ้อท้าก็เลยหลูนี่ตักผู่ด้วยต้องไม่ผิดหรอกโซ่งผัดตาอะกูส่วนจ้อก็คนเซนเจดาตมาบัวเนี่ยหลูนี่ไอ้อัตตะโกไล่เกยနေได้ตูเดียวมาอืมน้องตูเย็นเย็นเนี่ยด่าไก่มีหลูไม่ตักบูสรอกเนี่ยบลูหลูซ้าละပါလေမင်းနာမည်ကောင်းလက်မှတ်လိုချင်လို့လာမင်းလိုချင်တဲ့နာမည်ကောင်းလက်မှတ်ကထမင်းစားလို့မရဘူးနော်ဓာတ်ကင်ပြီးလူမတက်ဘူးဆိုရင်တော့ထင်းမဲ့ခုတ်စားပေါ့ဟာဟဲ့လူလေခုနှစ်စင်ကျဲဓာတ်သမားကိုမစော်ကားနဲ့ဒီမရှင်တို့လူမတက်ရှင်တဲ့သူကိုဘာလို့အတင်းဖိအားပေးနေရလဲတကယ်တော့ဓာတ်ဆိုတာတန်ရှင်းစင်ကျဲလေဗျာလူတွေကဓာတ်ကိုသွေးစွန်းအောင်လုပ်ပြီးတော့ညှင်းနှွမ်းအောင်လုပ်နေကြတာ။ဘာဖြစ်လို့များခင်ဗျားတို့ဓာတ်ကိုသွေးစွန်းအောင်လုပ်ချင်ရလဲဗျာ။မင်းတော်တော်အပြောအခက်တဲ့ကောင်ပဲ။မင်းမှာဓာတ်ပညာတွေဘာအောင်နှောင်းအောင်မှမရှိဘူး။အမေ။ဗျာ။ခြေရကုန်ဓာတ်သမားကိုစိတ်ဆိုးအောင်မလုပ်အောင်လေ။သူစိတ်ဆိုးသွားရင်ဘဝကျွတ်မကောင်းဘူး။ကဲပတ်စံမလို့ခြင်းတဲ့လူတို့မှာဘာလို့ပတ်စံတွေအတင်းထိုးပေးနေရလဲဗျာအဲ့ဒီပတ်စံတွေကျုပ်ပေးလိုက်ခင်ဗျားတို့လှုပ်စီခြင်းတဲ့အလို့ကျုပ်လှုပ်ပေးမယ်ဟာကွာမင်းကဒီထက်ရပတ်စံတွေလိုချင်ရအောင်မင်းအစွမ်းစဘယ်လောက်ရှိလို့ခင်ဗျားကျုပ်ဓာစွမ်းကိုအထင်သေးရပေါ့လေအခုခင်ဗျားတို့တိတ်အထင်ကြီးနေတဲ့အဲ့ဒီကျဲတကွန်ဓာသမားကိုကျုပ်ဓာချင်းရှိကြမင်းစွမ်းမဲ့ထင်လို့လှုပ်ကြည့်လိုက်ပေါ့ဒါမဲ့ကျုပ်နိုင်လို့ရှိရင်တော့ကျွန်တော်တို့စီမှာကြိုးရလောက်ခန့်ကဲကျဲတကွန်ဓာတ်သမားကျုပ်က80ကျဲဓာတ်သမားသူ့လေးပါခင်ဗျားပါခင်ဗျားပါဓာတ်သမားပဲဖြစ်ဖြစ်ကျုပ်နဲ့တပွဲတလန်တော့ကဲဆန်းလိုက်အောင်ကျုပ်ခင်ဗျားနဲ့တိုက်ခိုက်ဖို့စိတ်မပါဘူးဘသူ့မှာမထိခိုက်စေချင်ဘူးဆိုရင်တော့ဓာတ်လေးထုတ်ပြီးဒီဘက်ကိုချောင်းလိုက तू ने सबी में टाइ खाई नहीं नो सबी टाइ खाई लो छिन ले चौ तू नहीं नो कोई भी नहीं ए वाली कोने सी जे दादामा चौ ठौ ने लौ म लौ छिन मा रो म नौ छै रो बाबू चौ ठौ ने म नौ छै बु टाउ मा मा रे नो चौ का ले बदु ओ मा अचाउ मे म नौ छै का चौ तो ले बाबू नो โอ้ยเนี่ยๆๆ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 ๆ
อยู่บ่าอยู่บ่าอยู่บ่า เอาเลิกเลิกจริงๆนะสวยตุ๊จันเนี่ยครับช่วยๆใส่หนาวเสียผิดตัวอยู่ไม่ผิดหรอกเว้ยไม่ผิดหรอกพยายามพูดล่ะเราอนาวเสียก็ผิดดีเอ้กูอนาวเสียไม่ใช่หรอกดิแกตั้วเสียซะตั้วจังอ๋อเทวะจุดตัวแล้วเว้ยร้านเนี่ยจုံเนี่ยไม่ใช่ผิดนะ โลกมาอำนาจเดียวตะคู่ส่งช่องเกไปมางวยอันตรายยะเมซุยจม้าไอ้งวยโหลจิงจม้าโหลจิงจม้าอัตรสัมมันอำนาจเดียวตะคู่จน้อชิมาเม็งลิเดียวบ่อันหลอดที่อินอาต้องบีนี่สัมเนี่ยเนี่ยสัมเนี่ยบ่งาเกดีบีอ่ะเม้งมาเลย แต่มุ่งชีวิตไม่มาจะมาไปที่มาชีวิตนี้ยังคงเป็นชีวิตจะมาซื้อสิบปีตัวไปไอ้ซื้อสิบแต่มางั้นทำไมปาลูกล่ะที่ลูกสั่งส่งยาเสียกาวเนี่ยเฉยเลยอ๋องับเล่าที่เป็นสัญญาออกมาเลยงั้นลูกไปกันเสียยาวลูกล่ะไม่เห็นรับบาดเนี่ยนะสับเปลี่ยนตัวกันไหมตามมาใส่เสื้อแล้วมึงอยู่มาหกเป้ เจ้าเรื่องนี้อาจจะมาดูไม่รู้งาอาเนี่ยเจ้าเราสร้างอยู่เนี่ยตรงนั้นไม่นั่งงาไม่เอาเชื่อเดี๋ยวเราจะไปเอาเลยเชื่อเดียวเนี่ยโอ้เชื่อจะมาดูว่าถูกหรือไม่ จะมาตัวว่าวจะกลับไปลูกชะตัวมาเลยไม่ได้อยู่เลยเชื่อตัวเนี่ยมาจะจำมันได้อยู่หรือใช่ไหมพี่บุ๋มล่ะมันน่าก็เชื่อเองมาไม่ด้วยอ่ะเนี่ยสู้เองว่าละเดี๋ยวเดี๋ยวบอกเจ้าเย็นว่าลูกเรียนย้ายตะเข็บว่าเลยภาษาย่าไม่สู้เลยลูกบ้าเล่าตายยาตายยาลืมใส่อะคู่บ้าเจ้ากูตัวเรียนอ่ะลูกได้เช่นใจกงว่าเลยเจ้าเดินนี่มาดาตมาที่อยากกูตะเข็บเลยน้องนี่มาไอ้ดีดาตมาไอ้ตุบามา ลูกเป็นแม่คลีที่อยากกับงูเนี่ยเอาด้วยไอ้ดีคลีเลยตู้ผิวเผ็ดผิวงูช่วยนี่เราไม่ไล่ได้ใช่ไหมเจ้าเอี้ยนใส่มากองพิจารณาเกะเจ้ากองเนี่ยเอาเลยด้วยเรื่องใหญ่เหมือนอะไรเจ้าเอี้ยนไล่ตะเคียนตู้ดีสีมาเลยดีลูกอาคุยามะพิจารณาตู้ดีจังเกะมาเบลูเจ้าตัวมีเลยไอ้เราเนี่ยเจ้าเล็กขันบิดาพิจารณาลูกตั้งข้าวเมาไก่หัวตู้เดียนบิดาเลยเจ้าลูกมาตัดดอกหูลูกส่งพิจารณา อาจารย์โมกูตุเรียนคนในสิ่งใจดาตมาพี่เนี่ยเนี่ยการเล่บีโอลูรีอัตตะกูแค่ดินยาบ่เนาะเอาไปได้ถ้าส่วนอ่ะกูอ่ะกูตุเรียนยินรู้ว่าเนี่ยเล็กขี้ตัวนี้ออกมาละจะไปสาวอีกอ่ะเบี้ยเหรอเนาะ ฮ่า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 ฮ
ဘသူများလဲမှတ်တယ်ကိုနေ့ကကျုပ်ထမင်းတို့ကိုခိုးစားတယ်မျိုးသမီးပဲဟုတ်ပါရဲ့ကိုရင်ကျမတောင်းမှန်ပါတော့ကျမကိုကူညီပါနော်ဟမ်ကူညီရမယ်ဟဲ့နေကိုကိစ္စမဟုတ်ဘဲနဲ့ဝင်မရှုပ်ဘူးဘင်းပြားကောင်ဟာခမရလဲဗျာဒီမှာအမျိုးသမီးကကျုပ်ကိုကူညီခိုင်းတာမတွေ့ဘူးလားမင်းမစင်းစားစင်ရင်တည်းအုံနောက်မရှိမင်းမသေးခြင်းငါးကိစ္စတဲ့ဝင်မရှုံနဲ့တော့ကျုပ်ကျုပ်မသေးခြင်းသေးပါဦးညာတွားလိုက်အောင်မယ်နော်မျိုးသမီးမလို့ရကိုရကျွန်မတော့မှကျွန်မကကူညီပေးမယ်နော်ကျွန်မကကူညီပေးပါအကွယ်နော်ကျွန်မတော့ကဲခမရလဲဒီမျိုးသမီးကကျုပ်ကိုအတင်းကူညီခိုင်းနေမှာမတွေ့ဘူးလားကူညီမှဖြစ်မှာပေါ့ကဲမျိုးသမီးကျုပ်အထုတ်လေးကနေကင်ပါကျေဓာတ်သမားကြီးတော့ပြန်ရောက်လာတာဒါဆိုလည်းကျုပ်ပြန်လာခင်ဗျားတွေပါပြန်လာဟောဘာလို့မဟုတ်ပါဘူးဒီနေ့ကျွန်တော်ကအားကြီးချင်းတော်ပြီလားခုနသင်ကျေလာရပါရဲ့ခါတော်မီရဲ့ကျုပ်လိုဓာတ်သမားတယောက်တည်းဒီလောက်တန်ရလေးကပြောပါလို့ရမရှိပါဘူးမဟုတ်တာပဲကိုထင်ဝင်းရဲ့ဒါခါတော်မီကြောင့်ဖြစ်တာလေခါတော်မီပြုစုပေးရမှာပေါ့ဒါရရှက်တိုံလေးပါဒါမဲ့ခင်ဗျားကျုပ်ကိုအခုလိုပြုစုပေးနေတော့ကျုပ်သဘောကျမိသားဗျာဟိုကိုထင်ဝင်းနဲ့ကိုသူရင်ရလေတနေရာထဲမှာတည်တည်ကြမနေပဲနဲ့ဘာလို့နေတကလှည့်ပြီးရှောက်သွားနေရတာလဲ။ကိုသူရင်ကတော့တယောက်တည်းဘာကြောင့်ရှောက်သွားနေလဲဆိုတော့ကျုံမသိဘူး။ကျုပ်ကတော့အခြေတကြအတူနေထိုင်မဲ့ဖော်မမတွေ့သေးတာလည်းဖြစ်နေတာ။ဒါဆိုရင်အခုထိအဖော်မမတွေ့သေးဘူးပေါ့နော်။ဟုတ်တယ်။မင်းနဲ့မတွေ့ခင်အချိန်ကြီးတော့အဲ့ဒီစကားမှန်နေတယ်။ဒါမဲ့ခုတော့ခြေတလုံးအိမ်နဲ့သမားဘောဆုံးပြီပေါ့။အိမ်ရတူတူစဉ်းစားရမှတည်တယ်။အာ!ခြေလုံးအကန့်ကတော့ကဲနေပါ့မ။ကတော့ကဲနေပါ့ဗျ။ခါရောမီဆိုတဲ့ကောင်မလည်းငါတို့တဲ့လုပ်ငန်းတွေရေးကြည့်တယ်။တိုင်းကြောင်မီဒီယာရဖို့လည်းရေးကြည့်တယ်။ဘာလို့လဲဆိုရင်အဲ့မိနေရရေးစိနေတယ်အဲ့ငါတို့ပစ္စည်းပို့တယ်နေမှာအားလုံးအစီပြီးတော့ကျွန်တော်တို့လိုချင်တဲ့နှမျိုးစလုံးကအဲ့တနေရာထဲမှာပဲရှိတယ်ဆိုတော့အဲ့ဒါအခွင့်အရေးပေါ့အခွင့်အရေးပေါ့ပြောစမ်းပါကျွန်တော်တို့အားလုံးအဲ့နေရာကိုစီးလိုက်ရောပဲဟာတဲ့ဖြစ်တယ်ယောကာကွယ်ရေးအဖွဲ့တွေကဒီတိုင်းကြီးနေပါမလားတဲ့ဟဲ့ဟဲ့ဟဲ့အဲ့ဒီကာကွယ်ရေးအဖွဲ့တွေကိုယူဆိုင်စရာမလိုပါဘူးကာဝေယောဂိယဆိုင်ဆံမလို့ဘယ်ခုနစင်ကျဓာတ်သမောက်ဆိုပြီးဓာတ်လို့ပြောပါဦး။သူကလူပတ်တတ်တော်ဆိုမှာစိတ်ပြောင်းသွားရင်အားလုံးတော့ကြောက်ကြောက်တော့ဒါဆိုလဲအကောက်ကျန်တဲ့မိလန်ကိုတုံးလိုက်ကြရုံပေါ့ဘယ်လိုနီးလန်းမလဲကိုဓာတ်သမားတွေတိုက်ခိုက်ဆရာမလို့ပဲသူတို့အားလုံးကိုရှင်းပြလို့ရတဲ့နီးလန်းပေါ့
ကောင်းမှာပေါ့နော်အာတော်လေဟဲ့ခင်မကြက်သူလားဗျာဗိုက်စားနေပြီဗျနေပါဦးဟဲ့ဒီမှာအပေါ့ငန်လေးပါလေမီးပြရစေအဲနေနေနေကျွန်တော်မီးမယ်ကျွန်တော်မီးမယ်ရောဟဲ့နုံးမီးလေပေါ့ငန်ဟာလို့သေးတယ်မသိဘူးသူလည်းမသိဘူးလာပြီးရှင်းနေငါမီးမယ်မေပြတ်သမီးလေနော်อืมဟယ်လိုဟယ်လိုဘာဖြစ်လဲမိရာလာဟုတ်ကဲ့ကျွန်တော်ဘယ်လိုဆိတ်ခတ်လဲအဲ့ဒါအရင်မကြည့်ပါဘူးအခုရောလောတဲ့ဆိတ်ဖြည့်ပေးပြီးချင်းကျွန်မအဆိတ်ဖြည့်ရတော့ပြီလားကျွန်တော်ကျွန်မရခတ်တာဒီလိုမကြောက်နဲ့အဆိတ်ဖြည့်ပြင်ကြလို့ဒီလိုမျိုးဖြည့်ပြင်နေတယ်ဘာဘူးလက်ချက်လဲဒါတထေဥဒိတ်ကြခတ်တဲ့အစိတ်ရဖြစ်တာတထေကြီးဥဒိတ်ကြခတ်တဲ့အစိတ်ဆိုတာမင်းဘယ်လိုလုပ်သိရလဲအဲ့ဒီအစိတ်ကကျမကိုယ်ကလည်းဖော်ဆက်ခဲ့ဟမ်ဘလို့လဲခါတော့မင်းရဲ့ဘဝအမှန်ကိုအခုပြောတော့မှာကျမတို့မိသားစုဟာစေပညာနဲ့စေဝါပေါ်ဆက်တဲ့နေရာမှာကျွမ်းကျင်ကြတယ်အဲဒါကြောင့်မို့ကျမတို့မိသားစုမူရစေဝါပေါ်ဆက်ဖို့အတွက်ဥဒိတ်ကြခိုင်းစေခဲ့အရက်ပေါ်ဆက်ခိုင်းတာလားမဟုတ်ဘူးကိုစိုးအရက်ထက်ဆိုဘင်းစေတို့မူရထုံတိုင်းစေတဲ့စေတွေပြပေါ်ဆက်ရကျမအဖေနဲ့အကိုကမပေါ်ဆက်ပေးနိုင်ဘူးလို့ပြောလို့သူတို့တပ်လိုက်ကြကျမကိုတော့ဖမ်းချုပ်ပြီးတော့သူတို့အမျိုးမျိုးနှိပ်စက်ကြဟောရစ်စက်ကြဦးသိကြဆိုရဲ့လူကတရုတ်ကဗျာတယောက်ပါတရုတ်ပြည်မှာဘိန်းထုတ်လို့ရောင်းချနေတဲ့သူတွေစီဝါဖြစ်နေရဆိုတာကိုသူသိလို့ဒီတံပြရွာကနေအခြေချပြီးစီဝါရေးချက်တင်ဖို့အတွက်သူစူးစမ်းနေရပါအဲ့ဒီလိုနဲ့မင်းကမူရစီဝါဖော်ဆက်ပေးနေရတယ်ပေါ့တကယ်တော့ကျမနဲ့သူနဲ့ကြာအပြန်နဲ့တုံးချကြတာပါဘလို့မျိုးလဲဦးသိကြသူ့ရဲ့မူရစေဝါထုတ်လုပ်ဖို့ ਨੇ သူ့ကိုပြည့်ပြည့်သုံးစောခံဖို့အတွက်ကျမအသုံးချတယ်။ကျမအသက်ရှင်ဖို့အတွက်သူ့ကိုအသုံးချတယ်။ဟာမင်းဘဝလည်းတော်တော်ကိုတနာစရာကောင်းပါလား။ဦးသိကြဆိုရဲ့လူဟာသူ့လုပ်ခဲ့တဲ့မကောင်းမှုတွေအတွက်သူ့ပြန်ပြီးတော့ပေးဆပ်ရတယ်။ဖြစ်ခဲ့တာတွေကိုမေ့လိုက်ပြီးတော့ဘဝတိတ်ကိုအေးအေးဆေးဆေးနဲ့ဖျက်ဆီးဖို့ကြိုးစားပါခါတော့မယ်။ဟုတ်ချိန်ဝင်ကြည့်ရတာမြေတော်တော်စိတ်ဝင်စားနေပုံပဲကျမရဲ့ဘဝညံ့နေပါပြီကိုသူရဲ့ကျမရဲ့ဘဝသ
तू ने मिठाई देनो बा जमाए बवा मैं तीन तू लखने में मको बा तो लखने मार खा मैं ये बवा मैं खुलो ती ले या तो चो मैं को लो डंग तना मी बा मैं ना लखने में सुलु सी चो मैं ये दबवा लंग दमो था में सासा चो कोठे हुए चो तके ब्योरा बा या थोड़ी कुदूरी को तटी था भी चौ खारोमी गति पे बाए थे सूर्य चौखा खारोमी सूर्य मैं गले तेलो मे मैं नु तम उठा भी चिपा मे चौगो जो मा ตั้วบีละซ้าฉิเมซวยเจ้าส่องข้องน่ะไตดุโลเพ็ดตอมบ่ผิดได้บ่กะคัดตาจุ่นไล่ตัวแล้วกูตุเรโหอุเตจาซีมาอเสม็ดหลุตัดตะมาฤิเวกูตุเรเดียวเทเนชินไหนมามะล่ะถ้าเราจุโจซาจิอ่ะมาบ่ได้แม้กูตุเรหลุมาไม่ตัดตาอุเตจาซีมาอเสม็ดหลุตัดตาตะมาฤิเวกูตุเรเยหลุมาตัดตาดากั่วติเนซุโลชิยตูรุโหชินไหนมามะหอบบูโหอะคัดมาตึดโลชิยเลยอะตับบ่ป้าตัวไหนเนคัดตาเสิบบ่เวคัดตาบ่ไล่เข้มเนาะ ခတ်တာရမလိုက်ခဲ့ပါနဲ့ဗျာခတ်တာလိုက်မယ်ဆိုလို့ရှိရင်ကျုပ်တွေကူညီရမရောက်ခွင့်နဲ့အနောက်ရှက်ဖြစ်နေလိမ့်မယ်အစစ်မြစ်ဒါသမားတွေတိုင်းမိုင်နဲ့နေရမှာတန်ရောစင်အနောက်ဘက်ထားလို့မရဘူးအဲ့ဒီတန်ရောစင်ကရှုံးနေဖို့အတွက်အကြောင်းရင်းတရပဲဒါကြောင့်မလို့ကျုပ်ခုချိန်ဒီပါတန်ရောစင်မှာမထားတာဘူးအော်ခတ်တာကိုသူတို့အိမ်ပေါ်တန်ရောစင်ထားလာကိုသူတွေကခတ်တာပေါ့တန်ရောစင်မှာမထ
ခတာနားလဲတော့ပါပြီတကယ်ပြောတာပါခတာရဲ့ကျုပ်ခတာပြောခဲ့ဘူးလို့မလားကျုပ်ကတနေရာထဲမှာအချိုင်းမနေဘူးဆိုတာလေအခုခတာတော့အိမ်မှာအချိုင်းနေနေတယ်ဆိုတာခတာကတောင်းနေရှိလို့ပေါ့ကိုသူတိုင်းတကယ်ပြောရနော်တကယ်ပါခတာရဲ့ကျုပ်ကိုစိတ်ချနော် ဦးတိတ်ကြစီမှာအစင်းမြင့်သားသမားအယောက်30ကျော်လောက်ရှိရပြခမည်းတော်ထဲသွားရတဲ့ဆိုင်ကျုပ်ပါတော့ပုံမကောင်းဘူးလားဗျာကောင်းတာပါဗျာကျုပ်လည်းအဲ့ဒီကောင်းနေလက်စွမ်းပြကြနေတာကြားလာပြီဒါဆိုရင်တော့အကောင်းဆုံးပါဗျာကုတရိတ်ကျုပ်ကလည်းဗျာမင်းလည်းလိုပဲဖြစ်မလဲကွာမင်းရဲ့ခက်တာကိုဆောင်းချောက်တာကိုမင်းခက်တာကိုဆောင်းချောက်ပြီးတော့ကြက်လေနော်ဟုတ်ကဲ့ပါတော်ရကတ်တာ ဖွေးမှာသာအမောကပစ္စည်းလိုက်ပို့နေတာကိုထက်တီကိုပြန်မရောက်သေးဘူးဟာငါပစ္စည်းတွေလိုက်ပို့နေတယ်ကြွားရီမှာအကျိုးတွေလိုက်သိမ်းမှာပြောသွားတာဟာဟုတ်တော့ဘလုံးတိတ်တိတ်ကွာငါပစ္စည်းလိုက်ကြဘယ်လောက်ရှိလဲဆိုတော့ငါသိကြတာအဲ့ဒါလည်းဒီခွဲမှသာကြမှာသိနေတယ်လာပါစေဦးဖွေးမယ် ဒီမှာဖောင်ပြီးရောက်လာအင်းဒီလေးဒီကြောင်ပြည့်ပြီးမှကြာဤနေလို့မရပါဘူးကိုကြီးစီကိုတနည်းပြန်ထားမယ်လို့ပြည့်တီးပြန်တာဒီရက်ကြီးလာတာပဲဒီမှာဟမ်ဟမ်ဦးဖေတာ ရှင်းလောက်ခံမကောင်းဘူးလေရှင်းပြရောအာအာကာရမီအာမြန်မာကြီးတိကျုံကြံလာအော်လေးတော်တော်ရုံမရကမ
多难过。嗯，看我这命。让我先来，等他烤肉米吧。ลูมาตัดได้ไต่กว่านะอ้าวไต่เลยลูกอ้าวเจาะได้มั้ยหมดอ้าตีมาไม่เจาะเลยอ่ะถ้าတော့จุ๊จูซาจี้อ่ะครับ
ုပ်ဒီဘက်ကနေသူ့ကိုရောင်ပြလိုက်ပြီကျုပ်ပြင်းနေတဲ့အချိန်မင်းသူ့နားကိုရောင်ပါနေဦးတိတ်ကြံဒီကတော့ခင်ဗျားဗာတက်နိုင်တယ်သူရယ်ခုမင်းကိစ္စပြီတုတ်တုတ်ကိစ္စပြီကျွန်တော်ဟာတိတ်ကြံတော်လာမလားမင်းဘာဖြစ်ပြီလို့ဟမ်စပါခုတင်မေးဝမ်းလာလိုက်တာခံနေရဲ့ခုတွေ့ခုတွေ့ဘာဖြစ်လဲချစ်တယ်မကောင်းတော့ဘူးပြရှစ်ရှစ်ကျမကိုဘာလို့မို့လဲမင်းဘယ်လိုတက်ခဲ့လဲလို့မင်းသိမင်းဘယ်လိုတက်ခဲ့ငါပဲအဲ့ဒီတော့မင်းငါမတွေ့ခဲ့ဘူးဘာလို့မင်းကတက်ပြီပါခုလောလောဆယ်မင်းငါမတက်သေးဘူးသူရင်ဆိုရက်ကောင်မင်းနဲ့မျှောက်ခေါ်มาရဘာလို့လဲဆိုတော့သူရင်ဆိုရက်ကောင်မင်းကိုသဘောကျနေတော့ရှင်ကျမကိုတက်ချင်တက်ပလိုက်ကိုသူရဲကိုတော့ဒုက္ခမပေးနဲ့နော်စိတ်ချပါတက်မှာဒါပေမဲ့သူရဲကိုတက်ပြီးမှမင်းကိုသူရင်နောက်ထည့်ပြီးโอ้มานี่ตุยเยกอนตุยยောက်ล่ะดีเกษาขัดตาเลยบ่ว่ามั้ยขัดตาตบไปเนี่ยงาวอนันยามเลยสูงนี้ได้เลยလေကျေရွန်သားသမားတို့ဒီမကြောက်နေနေကဒါတိုင်းပြန်ပြင်းတော်ပြင်းလာဘလို့လဲနေလူသက်တဲ့ဓာတ်ခွဲတွေထုတ်မသွင်းဘူးလားကဲနေလူသက်တဲ့ဓာတ်ခွဲထုတ်တော့ငါလုပ်ပြဝိညာဉ်နှုတ်တိုင်းလို့ခေါ်တယ်သူကသူမကြခင်တရားလိမ့်မယ်
အဲ့တော့မင်းကရွေးစရာနှစ်နည်းပဲရှိတနည်းကသူ့ကိုယ်တိုင်ဖြေမရနောက်တနည်းကငါသိမရအဲ့တော့သူ့လိုနုနယ်တဲ့မိန်းကလေးတယောက်ကသူ့ဘာသာသူဖြေဖို့ဆိုတာမဖြစ်နိုင်အဲ့တော့မင်းငါ့ကိုတေအောင်တတ်မှာကြာနောက်ကိုဘယ်တော့မှဒါသုံးလို့ရမှာမဟုတ်တော့ကျုပ်လူမတတ်ဘူးလို့ဆုံးဖြတ်ထားပြီ ਨੇ ခုခမရကိုခတ်တာကြောင့်တတ်တူတူရယ်ကိုတို့ရဲခက်တာကြောင့်လူမတတ်ပါနဲ့နော်ကိုတို့ရဲလူတက်တဲ့ဆိုမကောင်းပါဘူးကိုတို့ရဲဒါတဲ့ကြောင့်နဲ့လူအသက်တွေကိုကဲတင်ဖို့အတွက်ညီမချက်တွေကိုမပြည့်စည်လိုက်ပါနဲ့နော်အဲ့ဟောရပါလားဟမ်ဟောရဲ့ဝိညာဉ်တို့ဆိုင်ကိုဘာသာကိုပြင်နိုင်လိုက်တယ်။ Yeah. Great. တော်တော်လေ။တော့တခါတော့တက်သွားလိုက်။တော့တက်သွားလိုက်။တူရယ်တူရယ်မင်းကတကယ်ပဲလူလုံးဝမတတ်တော့ဘူးခုနစ်စင်ကျဲဒါသမားပေါ့ဟုတ်လားဒါပေမဲ့မင်းအရင်ကလူတက်ခဲ့တာတွေကရမ်းဝင်များနေအခုချိန်မှာအေးစစ်စစ်နေမယ်ဆိုမင်းပတ်ဝန်းကျင်ကလူတွေကိုထိခိုက်စေလိမ့်မယ်အဲ့တော့မင်းအနေနဲ့အရင်လိုပဲခုနစ်စင်ကျဲဒါသမားဘဝနဲ့လည်လှည့်သွားလာနေတာအကောင်းဆုံးလေတို့ရယ်တကယ်ပဲတော့မှဖြစ်မှာလားဟုတ်တယ်ခတာကျုပ်ကခုနှစ်စင်ကျဲဒါသမားဆိုတော့အနေနဲ့ရရမှာရှိတယ်လမ်းပြောင်းနေတဲ့သူတွေလမ်းပြပေးဖို့အတွက်ကျုံမှာတာမရှိတယ်လေဘယ်ချိန်ထိနည်းလဲဒါသမားဘဝနဲ့ရှောက်သွားနေအောင်ပါလဲအဲ့ဒါတော့ကျုပ်လည်းအတိအကျမပြောနိုင်သေးဘူးခတာကျုပ်ချက်တော့တွေမညောင်းသေးရကျုပ်ခီးဆက်နေအောင်ပါပဲအဲ့ဒါကျုပ်ရဲ့ဘဝပဲလေခတာတော့
ပြန်ဆုံးနိုင်အောင်မလားယ။ကျွတ်ရေပြန်ဆုံးကြအောင်ပါဗျာ။ဒီကဘာလောကကြီးကကျင်ကျင်လေးပဲဥစ္စာ။တနည်းနည်းတနည်းအားဖြင့်တစ်ချိန်ချိန်ပါဗျာ။ကိုသူရေဘယ်နေရာပဲရောက်ရောက်တံပြရွာခတ်တာဆိုရဲကောင်းပါလိမ့်မယ်ဗျာ။မင်းတော့ပါတယ်နော်။ဘယ်မင်းနိုင်ပါမလဲခတ်တာရဲ့။ကျုပ်ရဲ့နှလုံးသားလေးပါ။ခတ်တာဆိုတော့ဟောလို့ရတယ်။တော့ဒီညောင်းလာတဲ့တည်းခတ်တာစီကိုပြန်လာပြပါတော့။ညာကောင်းငင်ရဲ့ခုနစင်ကျဲကိုမြင်နိုင်။ကဘာလောကကြီးရဲ့တနေရရမှာကိုသူတွေရှိနေမယ်လို့ခတ်တာယုံကြည်မြုံနေနေပါ။အဲ့ဒါဆိုကျွတ်သွားတော့မယ်နော်။